channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်အားလုံးပဲမင်္ဂလာပါဗျနေလာဗီဒီယိုမိုဘိုင်းအပလီကေးရှင်းမှာကြိုဆိုပါရစေဒီနေ့ဒါတို့နေလာရဲ့မင်္ဂလာခါပေးစီစဉ်မှာဖြစ်ပါတယ်ခေါင်းသားများအားလုံးစိတ်ချမ်းသာရင်ကိုကြီးကျမ်းမာရင်ရှိကြပါစေဒီနေ့ဒါတို့လည်းမင်္ဂလာတရားအောင်နိုင်ကြီးကျင့်ကြံနေတာနိုင်ပါစေလို့ဆုမကောင်းတောင်းအပ်ပါတယ်ဒီနေ့မှာခေါင်းသားများအားလုံးအတွက်မင်္ဂလာခါပေးတဲ့ကိစ္စမျိုးတွေဆောင်းဆောင်းကိစ္စမျိုးတွေအကျိုးပေးမဲ့အဝယ်စား၃ဆောင်းအယောင်တွေလက်ကီးနံပါတ်တွေအညံ့အစိုးတွေပြပြောက်စီမဲ့ရေဒီယိုအစီအစဉ်စသဖြင့်အကြောင်းအရာစုံစုံလင်လင်ကိုပြောပြခြင်းတာဖြစ်တယ်ဒီနေ့ရမြန်မာတက်ခဲ့1382ခုတစောင်းမုံလာပြည်နေတင်းင်းကိုနေနေဖြစ်တယ်ခရီးနဲ့2029နဲ့နိုဝင်ဘာလ29ရက်နေ့လည်းဖြစ်ပါတယ်ဒီနေ့မနက်9:53မိနစ်မှာအောင်းတက်ပါတယ်မနက် 6:41 မိနစ်မှာနေထွက်ပြီးတော့ညနေ9:29မိနစ်ကတော့နေဝင်ပါတယ်အရှိမောက်ရက်ကတော့ဆောင်းရမယ်လက်နေရက်ဖြစ်ပြီးတော့အနောက်တောင်ရက်ကတော့ရှောင်းကျင်ရမယ်နေ့နေရက်ပါမဖြစ်မနေခီးကြီးတွေသွားရမယ်ဆိုရင်တော့အမြောက်ရက်ကိုရှောင်းပြီးတော့သွားပါလက်သမားမြေခံရတော့တကြားမြေခံနဲ့နေရဖြစ်တာလည်းယာယီဆောင်နေယာယီဆိုင်နေယာယီမန်တက်ထိုးတာတွေယာယီမြေတူးဆွတာမျိုးတွေကိုတော့အထူးပဲဆောင်ရွက်လို့ကောင်းပါတယ်ဒါအပြင်ဒီလိုနေရဒီမှာကတိတိမြေခံရမိတုမြေခံနဲ့နေရကြီးဖြစ်နေတယ်ဒါကြောင့်မိတုမြေခံနဲ့နေရဒီမှာတော့ခိုင်မာတဲ့ရေရှည်တည်တဲ့နဲ့အိုးဝင်တိုက်တာအဆောက်အဦတွေဆောက်လုပ်တာတိုက်ထူတာပနက်ရိုက်တာမျိုးတွေကိုတော့တတ်နိုင်လောက်ရှောင်တာကပိုကောင်းပါတယ်ဒီနေ့ရရသာဖြစ်လို့တမန်ညိုရက်ဒီနေ့တိုက်ဆိုင်နေတဲ့နေ့ရက်လည်းဖြစ်ပါတယ်တီထီရတော့လာဇန်းတီထီ15လုံးလာပြည့်တီထီကြောက်အောင်နေတဲ့နေ့ရက်ပဲဖြစ်ပါတယ်ပြေဝချင်းတွေကိုပေးတဲ့ပုံနာတီထီကြောက်အောင်နေတဲ့နေ့ရက်ပါဒီလိုနေ့ရက်ဒီမှာကတော့မိမိရဲ့ကောင်းတဲ့လူရင်းဆန္ဒတွေပြေဝလွယ်တယ်ကောင်းတဲ့ဆုတောင်းတွေပြေဝလွယ်တဲ့နေ့ရက်ပါမိမိပြုထားတဲ့ကုသိုလ်ကောင်းမှုတွေမိမိစောင့်တည်ထားတဲ့သီလတွေကိုတက်စာပြုဆုတောင်းခြင်းမြေတည်တတာမိမိလူအင်းတွေပြည်လာတတ်ပါတယ်အောင်မြင်နေတဲ့လူတွေနေရာရနေတဲ့လူတွေတနေရာမှာထိတ်တန့်ရောက်နေတဲ့လူတွေမနာလူသူတွေရဲ့တိုက်ခိုက်အပုတ်ချလောက်ကြံတာမျိုးတွေခံရတတ်တဲ့နေရမျိုးပဲဖြစ်ပါတယ်ဒီလိုနေရဒီမှာကတော့မိမိအနေနဲ့အမှားယွင်းတွေလှုပ်ထားတယ်ဆိုတော့အဲ့ဒီအမှားယွင်းတွေကိုအကြက်ကင်ပြီးငွေညစ်တာမျိုးတွေပတ်စံတောင်းတာမျိုးတွေတော်တော်များများနေပယ်အသီးသီးမှာကြုံလာရနိုင်တယ်အလုတ်တဲ့အကင်တဲ့စီးပွားတဲ့တွေကတော့ဒီလိုနေရတွေကအစတင်ဆောင်ရွက်လို့ကောင်းပါတယ်အလုတ်စဆင်းတာပဲဖြစ်ဖြစ်အင်တာဗျူးစဖြေတာပဲဖြစ်ဖြစ်ကိုပိုင်စီးပွားရေးလေးတခုစအစပြောတာပဲဖြစ်ဖြစ်အွန်လိုင်းကနေစတင်ပြီးတော့ရောင်းချတာမျိုးပဲဖြစ်ဖြစ်ဆောင်ရွက်လို့ကောင်းတဲ့နေရပါဒီလိုနေရတွေမှာအိမ်နေအိုးတွေမှာဖျားနေကစားတင်တာမျိုးတွေအိုးအိမ်နဲ့ပတ်သက်ပြီးအိမ်ကိုတန့်ရှင်းလုပ်တာတွေအိမ်ကိုပို့ပြီးလှပအောင်ဆေးတုပ်တာမျိုးတွေဆောင်ရွက်လို့ကောင်းတာကောင်းတဲ့နေရပဲဖြစ်ပါတယ်ဒီလိုနေရဒီမှာကတော့ကျွန်တော်တို့အပန်းဖြေခီးထွက်တာတနည်းအားရမှာကျမ်းမာရေးရလေကောင်းလေတန်ရတဲ့နေရာတွေအေးချမ်းတဲ့နေရာတွေမှာတွားရောက်အနားယူညီဖြစ်တည်တည်တသာကျမ်းမာရေးကိုပို့မို့အထောက်အကူပြုစေနိုင်တယ်ဆိုတဲ့ပုံစံမျိုးတွေ့ရပါတယ်ငွေကြေးနဲ့ပတ်သက်ပြီးစုလို့ဆောင်လို့လွယ်တဲ့နေရပဲဖြစ်တယ်ဒါပေမဲ့ငွေအလွယ်အပြောင်းအပိအကန့်တွေမှာတော့စကားများစရာနော်ပတ်စံပေးလိုက်လို့လွှဲလိုက်လို့ရော့နေတာမျိုးတွေမပေးပါဘူးဆိုပြီးညင်းတာမျိုးတွေဖြစ်တတ်တာဖြစ်တဲ့အတွက်သတိထားပါဒီလိုနေ့ရက်တွေကရရစာကြနေတာဖြစ်တဲ့အတွက်လောကီမင်္ဂလာကိစ္စရဖြစ်တဲ့လမ်းမထိုးတာမျိုးဆေးဆက်တာမျိုးနော်မင်္ဂလာခန္ဓာကြီးကြဲကြဲတွေကျင်းပတာမျိုးတွေဆောင်ရွက်လို့ကောင်းပါတယ်ဒီလိုနေ့ရက်တွေမှာကျွန်တော်တို့မဇလီဘူးတုတ်တွေစားကြမှာမဟုတ်လို့မဇလီခူးမယ်ဆိုရင်ကျွန်တော်တို့မဇလီဘူးတွေခူးမယ်ဆိုရင်ဒီလိုနေ့ရက်တွေကဘလို့အချိန်တွေခူးတင်လဲတဲ့နော်ကိုအနီးနားမှာလည်းရှိတယ်ခူးလို့လည်းလွယ်တယ်ဆိုရင်တော့ဗျာဒီနေ့ည7:00မိနစ်20မှာစပြီးတော့ခူးလို့ရပါပြီမဇလီဘူးခူးရမယ့်အချိန်ကျွန်တော်တို့ကအချို့ဈေးထဲဒီမှာကျွန်တော်တို့အရင်ကြိုရောင်းတာရှိရဗျာလာပြီးနေမတိုင်ခင်အမှန်တော့ဒီနေ့ည7:00မိနစ်20လောက်မှာစခူးလိုက်တဲ့ဟာကမှတကယ်ကိုအစွမ်းအစအာနိသင်ပုံမှုရှိပါတယ်ဒါကတော့အနီးနားမှာကိုခူးလို့ရတယ်ဆိုတဲ့သူတွေအတွက်ရည်ရွယ်ပြီးပြောပါတယ်အဲ့လိုခူးထားပြီးရင်ထားပေါ့နောက်နေ့ကျမှကျွန်တော်တို့ကမဇလီဘူးကတုတ်စားရတယ်တကယ်ကိုမဇလီဘူးစားတဲ့အချိန်ကကြတော့အင်္ဂလိပ်လို30ရက်နေ့ညနေ4:00တိတိကပို့ပြီးတော့လာပြည့်တိတိအပြည့်အဝရရှိတဲ့အချိန်ကာလဖြစ်တဲ့အတွက်အဲ့ဒီ4:00မှာစပြီးတော့စားမယ်ဆိုရင်တော့ပို့ပြီးတော့စေပေါင်းခတယ်ဆိုတဲ့အနေထားမျိုးတွေ့ရပါတယ်ဒါကတော့ကျွန်တော်ကြုံလို့ပြောပြတာဖြစ်ပါတယ်ဒီနေ့ဟာတမန်ညိုရက်ဖြစ်တဲ့ဟာဖြစ်တဲ့အတွက်အိမ်ပြောင်းနေရာပြောင်းလုပ်ငန်းပြောင်းနေမကောင်းဘူးပညာရေးတခုကိုစတင်တည်ယူလို့တော့မကောင်းဘူးခိုင်ခန့်တဲ့ရေရှည်တည်တဲ့နဲ့အိုးဝင်တိုက်တာအဆောက်အဦတွေစောက်လို့မယ်တိုင်ထူမယ်ပနက်ရိုက်မယ်ဆိုရင်တော့အပြီးမတက်တာနည်းနည်းလေးကြာတာအခက်ခဲလေးတွေများတာမျိုးတွေတော့က
จงย้อนหน่อยเนี่ยสุดเดือนปงนั้นอยู่จันทร์รู้ตัวยาบาร์เลยดิลูนี่ไอ้ตัวเนี่ยเนี่ยมาเก่าเนี่ยยาวกาละมาวันนี้ก็รอเนี่ยนี่ลีน่าไอ้ชาวมันก็เนี่ยเนี่ยงานอะไรกูเอ็ดวิ่งอ่ะเนี่ยพี่เนี่ยเชิงกาลาบาแล้วดิเชิงกาลามามีกาลาคาปีดารียี่จีเดลงงานสาวนาบิลูดารีงูบิงงูบิลูดารีกระดิกงูบิลูดามิวรีกูรอแต่ไหนเราชาวเดนมาร์เลยทีนี้มาเก่าจะมาไอ้ท้าวบังกูย้ายชินี่นี่ดาร์มีกาทีนี้ละเองอาบูดบูทีนี้ดารีกาโรกันก่อนนี่บาร์เลยไหมกันอันนี้จะสิ่งสินีดามีบาถ้าเจ้าสินีดามีดีกาทีนี้มาไอ้ดวงยิปยัตนาดีถ้ามามาไอ้นี่น่าจะเชื่อไอ้กองยิ่งไอ้เชื่อน่าพูดไอ้นี่เนี่ยยัตนาแต่ดามีดีอารมณ์แบบเฉลี่ยแบบเด็ดๆกว่าดีลีเนี่ยเชื่อมีดอ่อนนิบอบยากันก่อนส่งยาไปกันเดินเดินนี่ดาวจะมีดีกาโรทีนี้คนนี้ยาหูจ้าไปต่อจ้าดามีดีแบบเช่นบาร์เรดิลูนี่ดีมาอวายอ่ะนี่อ่ะแม่แม่บาร์เรเวสาต้องส่งนี่กูทุลีดาวเวสันต้องใจจีบกันจ้าแม่จ้าปีจิงกูทุเบย่าชิบาลีเมทีมาคนนี้ดามีอารมณ์ด้วยลูยาต้องบิลูยาไหนเนี่ยลักยินแม่กาโรนี่กันนะชอบกันแม่เช่นบาร์เรอันนี้สูรีเปียบเอาสิบีก่อนยูรียามเอเยรียากาโรโอ้นู้ข้าวสวยพยายามกลุ่มวิลุยาสุดามาเล่าส่วนนอตุ้ยซาเซนได้ไหมลูกยงจีบาร์เรคนนั้นตายบ้างก้อนนู้นลุงสนาพี่ว่าบิดอเซนยังเงี้ยเกี่ยวมือกูสาวดีนั่นเนี่ยตุ้ยพี่จ้าบาร์เดียใครจะจีก้าในน้าเป็นยังไงสามุกยาอยู่จีเนสุรีเนาะ M D F O เนี่ย A 99 A กูดีดีลูกเป็นผู้บิโอยาอยู่ในมาเร่แอปพลิเคชันกูดาวน์โหลดที่ลูกจีเนี่ยเนาะกูแค่ Play Store นี่บิโอ Install ที่ลูกในมาเร่เช่นในน้ากูอาเป็นในจานเรื่องประเด็นตัวกูจีนสิกูจีสุดทูเวนที่ชิมาเร่เช่น